Minglava, Aku Yubaveda, Chapter 5, Introduction to Light Kanga, Dengana Machao, Lesson 6 ko Goma Pibare. The lesson 6 ma refreshing through a prison the coup period Liang Jiao. Being angle of deviation, 3 down a jaw, being totally refreshing prison. Loma between the Olympian of prison John Nogo, then Java Mapibare. Who but Mauzo prison Sura was Sabi Bioame, prison Sura Alo, Fija Bemele, Yuabirama, through a definition of Kulu Bivare. A prison is a transparent object usually made of glass. It has two plane surfaces inclined to each other. Prison Sura a limbo piscine Pulotare Yautu to Kupibilo Tugo, the other option usually made of glass, Panepulo Shibare. It has two plane surfaces to Pioba. Every surface Nakua inclined to each other, down to Kuchun Lutora Pibare, Kurima presently at the Kuya Poma. The Yarangara geometric planes in geometry Menevian solution or present the Kua Menevian Agushibare. So the Kurima prison definition very kama two planes to go like daga two year optical planes to call it a linear that sign a million the coup to rap chibare the planes ya ku di bong ma pya tha de atai ma be auk che ya byin ji le ko base to call ပြီးတော့ linear ကြောက်ချင်းမရှိတဲ့နေရာဖြစ်ပါတယ်ဒါကြောင့်ဒီ definition အရဆိုရင်သူက optical planes နှစ်ခုသို့မဟုတ် linear ဖြတ်တန်းသွားတဲ့အသုံးပြုတဲ့ဘင်းကြီးနှစ်ခုပါတာကိုပြောတာဖြစ်ပါတယ်အဲ့ဒီဘင်းကြီးနှစ်ခုကဒေါင်းတစ်ခုချိုးနေတယ်လို့ဆိုလိုပါတယ်ဒါကြောင့်မလို့ prism angle ဆိုတာအဲ့ဒီ plane နှစ်ခုရဲ့ကြားထဲမှာရှိတဲ့ဒေါင်းထိပ်ဒေါင်းလို့လည်းတချို့ကဆိုပါတယ်အဲ့ဒီဒေါင်းကိုပဲ prism angle လို့ပြောတာဖြစ်ပါတယ်ဒါ prism နဲ့ပတ်သက်လို့သိပြီးပြီဆိုလို့ရှိရင် refreshing through a prism တစ်ခုကိုဖြတ်၍လင်းရိုင်ခြင်းကြောင့်ကိုပြောပါမယ်တကယ်တမ်းကတော့ prism တစ်ခုကိုဖြတ်၍လင်းရိုင်တာက refreshing through inclined media ဖြစ်ပါတယ်ဒေါင်းချိုးနေတဲ့ကြားကနေတွင်ဖြတ်၍အလင်းပြန်ခြင်းပဲဖြစ်ပါတယ်ဟုတ်ပြီအခုဒီ prism တစ်ခုကိုဖြတ်ပြီးအလင်းရိုင်ရင်ဘာဖြစ်မလဲဆိုတာကိုအရင်ကြည့်ရအောင်ပါအခုဒီမှာလောက်တွေ့ထားတဲ့ဓာတ်ပုံ clip လေးတစ်ခုကိုပြထားပါတယ်အခုဒီမှာကြည့်မယ်ဆိုရင်ဒီသုံးပေါင်းဖန်တုံး prism လေးတွေကိုအလင်းတန်းတစ်ခုဖြတ်သွားတဲ့အခါမှာအလင်းရိုင်ခြင်းနှစ်ကြိမ်ဖြစ်ပြီးတော့နောက်ဆုံး prism အပြင်ဘက်ကိုထွက်လာတဲ့ emergent ray ဟာ prism ရဲ့အောက်ခြေဖြစ်တဲ့ base ဘက်ကိုရိုင်သွားတာတွေ့ရမှာဖြစ်ပါတယ်ဒါလေးကိုအခု test ကနေ raise diagram အခုလိုဆွဲပါမယ်အခုဒီပုံမှာကြည့်ရင်ဒါ prism လေးမှာအပေါ်ကတောင်းဒီ prism angle A ဖြစ်ပါတယ်အောက်ခြေအနားဒီ base surface ပဲဖြစ်ပါတယ်ဒီအထဲကိုအလင်းတန်းလေးတစ်ခုသွားမယ်ဆိုရင်အစအဆုံးလေထဲကလာတဲ့အလင်းတန်းလေး O ကနေ P ကို prism ရဲ့ပထမမျက်နှာပြင်ပေါ်ကိုကျပါတယ်ဒါကြောင့်မို့လို့ OB ဟာ incident rays ပဲဖြစ်ပါတယ်တကယ်လို့သာဒီနေရာမှာ prism မရှိမယ်ဆိုရင် light travels in straight line အခုပြတဲ့မြင်ကြောင်တိုင်းအလင်းတန်းလေးကဖြောင်းသွားမှာဖြစ်ပါတယ်သို့တော့သူသွားရလမ်းကြောင်းမှာအခုလို prism ရောက်ရှိလာတဲ့အချိန်မှာလေထဲမှာ prism ကိုပြုလုပ်ထားတဲ့ဖန်တဲသို့အလင်းတန်းကဖြတ်ရတော့မှာဖြစ်ပါတယ်အဲ့ဒီလို optical density မတူညီတဲ့လေနဲ့ဖန်တဲ့ဆိုတဲ့ကြားကနေတစ်ခုကိုနှစ်ခုကိုဖြတ်မယ်ဆိုရင်အလင်းက refreshing ဆိုတဲ့အလင်းရိုင်ခြင်းဖြစ်မှာပါဒါကြောင့်မို့လို့ပထမမျက်နှာပြင်မှာလင်းရိုင်ခြင်းတစ်ချိန်စဖြစ်ပါမယ်အဲ့ဒီချိန်မှာအလင်းဘယ်လိုရိုင်မလဲဆိုတာကိုစဉ်းစားကြည့်ရင်ရှေ့မှာတော့က nature of refraction of light မှာပြောခဲ့သလိုပါပဲလေမှဖန်သို့သွားမှဖြစ်တဲ့အတွက်ကြောင့်သူစီ optical density နည်းရမှများရကိုသွားမှဖြစ်ပါတယ်နည်းရကများရကိုသွားရင် less to more dense ကိုသွားရင်ရိုင်လင်းတန်းဟာ bends towards the normal ဘက်ကိုကပ်၍လင်းရိုင်တယ်လို့သင်ကြားထားပါတယ်အခုဒါကြောင့်မလို့ဒီမှာဒီလင်းတန်းလေးဘယ်ဘက်ကိုရိုင်မလဲဆိုတာသိဖို့အတွက် normal ဆွဲရမှာဖြစ်ပါတယ် normal ကိုအလင်းတန်းကြားရောက်ရမျက်နှာပြင်ပေါ်မှာအလင်းတန်းကြားတဲ့အမှတ်ကလေး P မှာ normal ဆွဲမှာဖြစ်ပါတယ်အခုဒါလေးက normal ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဖန်တုံးနဲ့ prism တွေကိုဖြတ်သွားမယ်အလင်းတန်းလေးဒီငကိုလားရအစင်မြင့်တိုင်းမဟုတ်ဘဲနဲ့ normal ရှိတဲ့ဘက်ကိုကပ်ပြီးတော့အလင်းရိုင်သွားမှာဖြစ်ပါတယ်ဒါလေးက bends towards the normal ပါအခုဒီမှာ PQ ဒီရိုင်လင်းတန်း refracted ray ဖြစ်ပါတယ် OB ဒီရိုင်လင်းတန်း incident ray ဖြစ်ပါတယ်ဒါသည်
prison ရဲ့ပထမမျက်နှာပြင်မှာဖြစ်ပေါ်နေတဲ့အလင်းရိုင်ခြင်းဖြစ်ပါတယ်ဒီလင်းတန်းလေးဟာအခုဒုတိယမျက်နှာပြင်ကိုရောက်လာတဲ့အချိန်မှာဒီဖန်တုံးတွေကလေတွေကိုပြန်ထွက်သွားအောင်မှာဖြစ်ပါတယ်အဲ့လိုထွက်သွားလို့ရှိရင်ဖန်မလေသို့တနည်းပြောရင် optical density များရာမှနည်းရာကိုသွားမှာပါ less dense to more dense medium ဖြစ်ပါလိမ့်မယ်အဲ့လိုဖြစ်ရင်အလင်းရိုင်ခြင်းကဘယ်လိုရိုင်လဲဆိုရင်သူက less dense ကနေ more dense ကိုလင်းနှန်းဖြတ်သွားရင်ရိုင်လင်းနှန်းဟာ bends away from the normal လို့ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာ normal ကနေဝေးရကိုရိုင်သွားတဲ့လင်းနှန်းလေးရိုင်လင်းနှန်းလေးကိုဆွဲဖို့အတွက်ဒီဒုတိယမျက်နှာပြင်မှာ normal တစ်ခုထပ်ဆွဲပါတယ်ဒါလေးဟာဒုတိယမျက်နှာပြင်အတွက် normal ပါအခုဒီချိန်မှာဒီ normal ကဝေးရဘက်ကိုလင်းနှန်းကရိုင်သွားမှာဖြစ်ပါတယ်အဲ့တော့ QR သည်ဒုတိယအကြိမ်မြောက်ဖြစ်တဲ့ second refreshing ရဲ့ရိုင်လင်းနှန်းဖြစ်ပါတယ်သို့တော်လည်းပဲ prison တစ်ခုလုံးနေနဲ့ပြောရင်လင်းနှန်းလေးဟာ prison တဲကနေ QR အတိုင်းထွက်လာလို့သူ့ကိုအပြင်ကိုထွက်လာလို့ထွက်လင်းတန်း emergent rays တို့လည်းခေါ်ကြပါတယ်အဲ့ဒါဆိုလို့ရှိရင်ခုဒီအလင်းရိုင်ခြင်းရဲ့ rays diagram လေးကသိရတဲ့အချက်ဒီ prison တစ်ခုတည်းကိုအလင်းနှန်းလေးတစ်ခုဖြတ်သွားတဲ့ခါတိုင်းမှာအလင်းရိုင်ခြင်းနှစ်ကြိမ်ဖြစ်ပေါ်ပြီးတော့နောက်ဆုံးမှာသူကဘယ်ဘက်ကိုရိုင်သွားသလဲဆို prison ရဲ့ base ဘက်ကိုရိုင်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီ rays diagram လေးနဲ့သူ့ရဲ့အဓိကအချက်ဖြစ်တဲ့ rays entering a prison is deviated towards the base ဟုတ်ပြီအဲ့တော့ prison တစ်ခုတည်းကိုဝင်ရောက်သွားတဲ့အလင်းနှန်းတစ်ခုက deviated လို့ရေးပါတယ်သွေးဖယ်သွားပါတယ်ဘယ်ကိုသွေးဖယ်သွားတော့ဆိုရင် base ဘက်ကိုသွေးဖယ်သွားတာပါသူသည်မူလလာရလမ်းကြောင်းအဆက်မြင်းလေးကနေပြီးတော့ base ဘက်ကို QR အတိုင်းသွေးဖယ်သွားတာဖြစ်ပါတယ်ဒီမှာ deviate လို့ရေးပါတယ်ဘာဖြစ်လို့လဲဆိုရင်သူက refreshing နှစ်ကြိမ်ဖြစ်ခဲ့လို့ဖြစ်ပါတယ်အဲ့တော့ဒါလေးကိုသိမယ်ဆိုရင်ဒါ prison တစ်ခုတည်းကိုဖြတ်သန်းသွားတဲ့အလင်းနှန်းလေးတစ်ခုအတွက် rays diagram နောက်သူ့ရဲ့အဓိကချက်သည်အလင်းနှန်းသည်ဘယ်ဘက်ကို deviate ဖြစ်တယ်လဲဆိုရင် base ဘက်ကိုပဲ deviate ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီပုံလေးကနေပြီးတော့သူ့ရဲ့ deviate ဖြစ်သွားတဲ့ပမာဏ deviate ဖြစ်သွားတဲ့ပမာဏကငကိုတုံးက prison မပါရင်သွားမယ်အဖြောင်လမ်းကြောင်းကနေနောက်ဆုံး prison ကနေအပြင်ထွက်လာတဲ့ emergent rays တို့ရဲ့ကြားထဲမှာရှိတဲ့ဓာတ်ကိုဒါ prison ကြောင့်အလင်းနှန်းလေးကသွေးဖယ်သွားတဲ့ဓာတ်ပမာဏဖြစ်လို့အဲ့ဒီဓာတ်ကို angle of deviation လို့ခေါ်မှာဖြစ်ပါတယ်အကယ်၍သာအဲ့တော့ဒီမှာမြင်ရတဲ့အတိုင်းပါပဲအဲ့တော့ဒီဓာတ်လေးကို definition ရေးတော့မယ်အဓိပ္ပာယ်သတ်မှတ်ချက်ရေးမယ်ဆိုရင်ခုပုံမှာမြင်တဲ့အတိုင်းရေးတော့မှာဖြစ်ပါတယ် angle of deviation ဟာဓာတ်လေးတစ်ခုဖြစ်ပါတယ်သူကဘယ်နဲ့ကြားထဲမှာရှိတဲ့ဓာတ်လဲဆိုရင် emergent ray လို့ခေါ်တဲ့ထွက်လင်းတန်း QR ရဲ့လာရနဲ့ incident ray လို့ခေါ်တဲ့ OB သူ့ရဲ့လာရတို့ကြားထဲမှာဖြစ်ပေါ်နေတဲ့ဓာတ်ကို angle of deviation လို့ခေါ်မှာပါဒါကြောင့်မလို့ angle of deviation ဆိုတာဓာတ်မှာဘယ်မှာရှိတာလဲဆိုကြားထဲမှာရှိတာပါဘယ်ကြားထဲမှာရှိတာလဲဆိုရင် directions of incident ray နဲ့ directions of emergent ray တို့ကြားထဲမှာရှိတာပါဒါကြောင့်မို့လို့ angle of deviation ကိုသင်္ကေတ D နဲ့ရေးပြီးတော့အဓိပ္ပာယ်သတ်မှတ်ချက်အနေနဲ့ the angle between the directions of incident ray and that of emergent ray is known as the angle of deviation ဒီလိုရေးတာဖြစ်ပါတယ်အခုဒါဆိုလို့ရှိရင်အဲ့တော့ prison တစ်ခုမှာအလင်းနှန်းတစ်ခုဖြတ်သွားခြင်းဖြင့်ဖြစ်ပေါ်လာမဲ့ရိုင်ထောင့် angle of deviation ရဲ့ definition လေးကိုရပြီဖြစ်ပါတယ်အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင် I1 ဟာ angle of incidence ပါ I2 ဟာအလင်းနှန်းသည် prison တွေကထွက်လာတဲ့ emerge ဖြစ်လာတဲ့ emergent ray နဲ့ normal နဲ့ကြားထဲမှာရှိလို့ I2 ဟာ angle of emergence ဖြစ်ပါတယ် OB ဟာ incident ray ဖြစ်ပြီးတော့ QR ဟာ emergent ray ပါ emergent ray ဆိုတာထွက်လင်းတန်းလို့ဆိုကြပါတယ်ဒါလေးကိုသိပြီးလို့ရှိရင် relation between angle of incident I and angle of deviation D ရိုက်တော့ angle of incident နဲ့ prison တစ်ခုမှာဖြစ်ပေါ်နေတဲ့ angle of deviation D တို့ရဲ့ relation ဆက်စပ်မှုကိုသွားမှာဖြစ်ပါတယ်အဲ့တော့ prison တစ်ခုမှာ angle of incident I နဲ့အလင်းနှန်းဖြတ်ပြီးတော့အခါမှာဖြစ်ပေါ်လာတဲ့ angle of deviation D တို့ရဲ့ဆက်စပ်မှုကိုသူတို့ကို graph လေးဆွဲပြီးဖော်ပြပါတယ်
Alors X ဝင်ရိုးမှာ I ရှိပါတယ် Y ဝင်ရိုးမှာ angle of deviation D ထားမှာဖြစ်ပါတယ် and I ကြောင့်မို့လို့ D ဖြစ်လာတာဖြစ်တဲ့ကြောင့် I ဟာ X ဝင်ရိုးမှာထားတဲ့ location ဖြစ်ပြီးတော့ D ဟာ I ပေါ်မှာမူတည်ပြောင်းလဲတဲ့မှီကိန်းရှင်ဖြစ်လို့ I ကို X မှာထားပြီးတော့ D ကို Y မှာထားတာဖြစ်ပါတယ်သူ့ရဲ့ relation ကိုကြည့်မယ်ဆိုရင်ပထမပိုင်း when the angle of incident I is increased ရိုက်တော့ angle of incident I ကတိုးလာတဲ့အချိန်မှာ the angle of deviation D decreases gradually တွေ့တော့ angle of deviation D ဟာတဖြည်းဖြည်းချင်းလျော့နေလာပါတယ်အခုဒီပုံမှာပြတဲ့အတိုင်းမှာဒါလေးဟာသူဟာ I တိုးလာတဲ့အချိန်မှာ D ဟာတဖြည်းဖြည်းချင်းလျော့လာလို့ပြတာပါအဲ့ဒါပြီးရင်ဒုတိယပိုင်းအနေနဲ့ 2a minimum value အဲ့ဒီလျော့သွားတာဘယ်ရောက်အောင်လျော့တော့ဆိုရင်သူကအနှိမ့်ဆုံးတန်ဖိုးတစ်ခု 2a minimum value ကိုရောက်သွားပါတယ်အခုဒီပုံမှာကြည့်ရင်ဒါသူ့ရဲ့အနှိမ့်ဆုံးတာအခုဒီ graph လေးကအပေါ်ကိုနည်းနည်းလေးပြန်ကော့တက်နေပါပြီအဲ့ဒါဆိုဒီထက်နှိမ့်စရာမရှိတော့ပါဘူးအဲ့ဒါပြီးရင်တတိယပိုင်းအနေနဲ့ and then increases ထို့တော့ပြန်တိုးလာတယ်လို့ပြောတာပါအဲ့ဒါဆိုလို့ရှိရင်ဒီ graph မှာကြည့်ရင်အခုဒီမှာတန်ဖိုးဟာ I တိုးတဲ့အချိန်မှာ D ကပြန်တိုးလာတာပါဒါကြောင့်မို့လို့ဒီ graph လေးမှာရှိတဲ့နော် angle of incident I နဲ့ angle of deviation D တို့ရဲ့ဆက်စပ်မှုဒီအပိုင်း၃ပိုင်းပါတာကိုတွေ့ရမှာဖြစ်ပါတယ်ပထမပိုင်းအနေနဲ့ကတော့ when the angle of incident I is increased I တန်ဖိုးတိုးလာသောအချိန်တွင် the angle of deviation D decreases gradually တွေ့တောင့်တန်ဖိုး D ဟာဖြည်းဖြည်းချင်းလျော့နေလာမှာဖြစ်ပါတယ်ဒုတိယပိုင်းအနေနဲ့ဘယ်ကိုရောက်အောင်ရောမှာလဲ 2a minimum values အနှိမ့်ဆုံးတန်ဖိုးကိုရောက်အောင်ရောမှာပါအဲ့ဒါပြီးတော့တတိယပိုင်းအနေနဲ့ and then ထို့တော့ increases ပြန်တိုးလာမှာဖြစ်ပါတယ်ဒါလေးဟာ present တစ်ခုထဲမှာဖြစ်ပေါ်နေတဲ့ရိုက်တော့ angle of incident I နဲ့ထို present ကနေဖြစ်ပေါ်လာတဲ့ angle of deviation D တို့ရဲ့ဆက်ဆက်မှုတွေဖြစ်ပါတယ်အဲ့တော့ဒီဆက်ဆက်မှုလေးမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီကနေတစ်ဆင့်angle of minimum deviation အငယ်ဆုံးသွေတောင်ရဲ့တန်ဖိုးကိုပြောပါဖြစ်ပါတယ်အငယ်ဆုံးသွေတောင်ရဲ့တန်ဖိုးကိုကြည့်မယ်ဆိုလို့ရှိရင်အဲ့တော့အငယ်ဆုံးသွေတောင်ကို define လုပ်မယ်ဆိုရင်ဒီ graph လေးမှာကြည့်ရင်အနှိမ့်ဒီတန်ဖိုးအနည်းဆုံးနေရာ graph ရဲ့အနှိမ့်ဆုံးနေရာဖြစ်ပါတယ် y ငွေရိုးမှာရှိတဲ့ဒီတန်ဖိုးကိုယူရမှာဖြစ်ပါတယ်သူကအနည်းဆုံးနေရာကဒီ graph ရဲ့အောက်ခြေနေရာလေးဖြစ်ပါတယ်အဲ့ဒီနေရာလေးကိုမှ angle of minimum deviation လို့ယူမှာပါအခုဒီတန်ဖိုးလေးဖြစ်ပါတယ်ဒီမှာရှိတဲ့တန်ဖိုးစီအနှိမ့်ဆုံးတန်ဖိုးပါဒီအနှိမ့်ဆုံးတန်ဖိုးကိုဘယ်ဘက်ကနေတန်းရမှာဆိုရင် angle of deviation ရှိတဲ့ y ဝင်ရိုးကနေတန်းယူမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒါကြောင့်မို့လို့ဒါလေးကို definition define လုပ်ဖို့အတွက်ဒီ graph လေးရဲ့ဆက်ဆက်မှုကိုပြန်ရေးရမှာဖြစ်ပါတယ်စောစောကပြောခဲ့တဲ့ relation ကြီးကိုဒီ definition ထဲမှာပြန်ရေးရမှာပါဒါကြောင့်မို့လို့ angle of minimum deviation when the angle of I is increased the angle of deviation D decreases gradually to a minimum value and then increases ဒါဒီ graph ကိုပေါ်ပြတာပါအဲ့ဒီ graph မှာရှိတဲ့အနှိမ့်ဆုံး angle of deviation D ရဲ့တန်ဖိုးကိုမှသူ့ကို angle of minimum deviation လို့ခေါ်မှာဖြစ်ပါတယ်ဒီနေရာလေးက angle of minimum deviation မှာဒါကြောင့်မို့လို့ that minimum value of angle of deviation is called angle of minimum deviation ထိုသွေတောင်ဤအနည်းဆုံးတန်ဖိုးလေးကိုအငယ်ဆုံးသွေတောင်လို့အဓိပ္ပာယ်သတ်မှတ်တာဖြစ်ပါတယ်အဲ့တော့ angle of deviation ကိုသင်္ကေတ D နဲ့ရေးထားပြီးတော့သူ့ရဲ့အငယ်ဆုံးတန်ဖိုးဖြစ်တဲ့ minimum value ဖြစ်တဲ့ angle of minimum deviation ကိုတော့ dm နဲ့သင်္ကေတရေးမှာဖြစ်ပါတယ်အဲ့ဒါလေးပြီးရင်နောက်တစ်ခုကဆက်ပြရမှာက relation between minimum deviations and refractive index of a prism မှာဖြစ်နေတဲ့ minimum deviation တနည်းပြောရင် angle of minimum deviation မှာ dm နဲ့ refractive index of the prism ကိုပြုလုပ်ထားတဲ့ပစ္စည်းရဲ့ရိုင်ညွှန်းကိန်းတို့ရဲ့ဆက်ဆက်မှုပါအဲ့တော့သူ့ရဲ့ဆက်ဆက်မှုကိုအခုတိုင်းဖော်ပြလို့ရပါတယ်ဒီမှာ n ဆိုတာက refractive index of prism မှာအဲ့ဒီ n တန်ဖိုးစီ sin a plus dm divided by 2ပြီးရင် divided by sin a by 2ဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့တန်ဖိုးက
ဒီကောင်တွေကို geometry နဲ့စောစောက raise diagram တွေတွက်လို့ရပါတယ်တကယ်တမ်းကတော့ဒီမှာရှိတဲ့ a plus dm by 2ဆိုတာက geometry နဲ့တွက်လို့ရှိရင်သူက sin i ပဲဖြစ်ပါတယ် i ပဲဖြစ်ပါတယ် a by 2က angle of reflection r ပဲဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့တန်ဖိုးတွေက a ကတော့ present angle ပါ dm ကတော့ minimum deviation ပဲဖြစ်ပါတယ်အဲ့တော့ဒီဟာလေးဟာ present တစ်ခုမှာဖြစ်ပေါ်နိုင်တဲ့ angle of minimum deviation dm နဲ့ပြီးလို့ရှိရင်အဲ့တော့ refractive index of the prism ရဲ့ရိုင်ညွှန်းကိန်းတို့ရဲ့ဆက်စပ်မှုဖြစ်ပါတယ်အသူကိုအသုံးပြုပြီးတော့ exercise မှာပု္ပ္ပစာများကိုတွက်ချက်ရမှာဖြစ်ပါတယ်အဲ့တော့ exercise မှာပု္ပ္ပစာတွေတွက်မယ်ဆိုရင်ဒီ formula လေးနဲ့တခါတည်းစဉ်းစားထားရမှာက prism တစ်ခုရဲ့ prism angle လို့ပြောတဲ့ထိပ်ထောင်သည်လက်တွေ့အရစဝိုင်းဉာဏ်လေးတစ်ခုရှိရင်အားလုံးဟာလွယ်လွယ်ကူကူတိုင်းနိုင်ပါတယ်ဒါကြောင့်သူ့ကိုလက်တွေ့အရလွယ်လွယ်ကူကူတိုင်းနိုင်တဲ့တန်ဖိုးဖြစ်နေတဲ့အတွက်သူ့ကိုမေးလေးမရှိပါဘူးအဲ့တော့ a ကိုမေးလေးမရှိတဲ့အတွက်ကြောင့်ဒီပုံစံနည်းထဲမှာကြံခဲ့တဲ့ကောင်က n နဲ့ dm နဲ့ပဲရှိပါတယ်ဒါကြောင့်မို့လို့ exercise မှာပါဝင်တဲ့ပု္ပ္ပစာများဟာ prism ရဲ့ရိုင်ညွှန်းကိန်း refractive index of prism n ကိုပေးထားမယ်ဆိုရင်သူက angle of minimum deviation ကိုမေးတဲ့ပု္ပ္ပစာနဲ့အကယ်၍သာ angle of minimum deviation dm ကိုပေးခဲ့လျင်တော့အဲ့ဒီ prism ရဲ့ refractive index m ကိုမေးတဲ့ပု္ပ္ပစာဒီနှမျိုးပဲရှိပါမယ် a ကတော့အမြဲတမ်းပဲပေးထားလေရှိပါတယ်သူကိုမေးလေမရှိတာကိုတွေ့ရပါတယ်အခုဆက်လက်ပြီးတော့သူနဲ့ပတ်သက်တဲ့မှတ်ရန်ရှိတဲ့အချက်ကလေးတွေကိုပြန်ပြီးတော့ရှင်းပြပါမယ် when the angle of deviation is at minimum အဲ့တော့ angle of deviation is at minimum ဆိုတာအဲ့ဒီကောင်က minimum angle of minimum deviation တန်ဖိုးကိုပြောတာဖြစ်ပါတယ်တွေ့တော့ဒီအငယ်ဆုံးတန်ဖိုးကိုရောက်သွားတဲ့အချိန်မှာ the angle of incidence is equal to the angle of emergence prism ကိုဝင်လာတဲ့ရိုက်တော့ angle of incidence ဒီထို prism ကထွက်သွားတဲ့ angle of emergence နဲ့တူတာကိုပြောတာဖြစ်ပါတယ်ဒါလေးဟာဒီမှာ prism တစ်ခုကိုဖြတ်သွားတဲ့အခါမှာ prism တစ်ခုကို rays တစ်ခု linear လေးတစ်ခုဖြတ်သွားတဲ့အခါမှာသူ့ရဲ့အခြေအနေလေးပါဒီတန်ဖိုးအငယ်ဆုံးရောက်သွားတဲ့အချိန် dm ဖြစ်သွားတဲ့အချိန်မှာ I1 သည် angle of incidence သည် I2 angle of emergence နဲ့တူတာကိုပြောတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဆက်ပြီးတော့လေ့လာရမှာက totally reflective prism တွေဖြစ်ပါတယ်အဲ့တော့ဒီဟာက prism တော့ prism ပါပဲသို့သောသူ့ရဲ့ထူးခြားတဲ့ဂုဏ်သတ္တိကအဲ့ဒီ prism တွေဟာ totally reflective total internal reflection ဖြစ်နိုင်တဲ့ prism များကိုမှ totally reflecting prism လို့ခေါ်မှာဖြစ်ပါတယ် prism တိုင်းဖြစ်ပါသလားဆိုတော့ prism တိုင်းတော့မဖြစ်ပါဘူးသူဒီမှာကတော့သင်ရိုးကဒီ totally reflective prism နဲ့ပတ်သက်လို့သူ့ရဲ့ geometry ပုံစံကိုပေးပါတယ်အဲ့တော့ totally reflecting ဖြစ်နိုင်တဲ့ prism တွေဟာဘယ်လို prism တွေလဲဆိုရင်သူတို့ရဲ့ down တန်ဖိုးတွေဟာ45 degree 45 degree 90 degree ရှိတဲ့ prism မျိုးတွေဟာ total internal reflection ဖြစ်နိုင်ပါတယ်အဲ့ဒီ prism မျိုးတွေကို totally reflecting prism လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ totally reflecting prism ရဲ့ definition ကိုရေးတဲ့အခါမှာ geometry ဖြစ်တဲ့45 degree 45 degree 90 degree ဒါတွေပါရပါမယ်ပြီးရင်သူ့ရဲ့ properties ဂုဏ်သတ္တိဖြစ်တဲ့ total internal reflection ဖြစ်နိုင်တယ်ဆိုတဲ့အချက်ပါရပါမယ်ဒီချက်နှစ်ချက်နဲ့ totally reflecting prism တွေကို define လုပ်ထားပါတယ်ဒါကြောင့်မို့လို့ a presence of angles 90 degree 45 degree 45 degree can occur the total internal reflection and such prism is called totally reflecting prism လို့ define လုပ်ပါတယ်အဲ့တော့ totally reflecting prism ဆိုတာတဲ့ down တန်ဖိုးတွေ90 degree 45 degree 45 degree ရှိပြီးတော့ထို prism မျိုးစီ can occur the total internal reflection လုံးဝအတွင်းဆိုအလင်းပြန်ခြင်းဖြစ်ပေါ်စေနိုင်ပါတယ် such prism is called totally reflecting prism ထိုကဲ့သို့သော prism မျိုးကို totally reflecting prism လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒီမှာ totally reflecting prism လေးတစ်ခုပါ total internal reflection ဖြစ်လာတဲ့ဓာတ်ပုံလေးကိုပေါ်ပြထားပါတယ်အဲ့တော့ဒီ prism လေးကိုကြည့်မယ်ဆိုရင် prism လေးဟာ
definition မှာဖော်ပြထားတဲ့အတိုင်းပဲသူကထောင်များသည်90 degree 45 degree 45 degree ရှိပါတယ်အဲ့တော့ဒီ prison လေးတွေကိုဝင်လာတဲ့အလင်းတန်းလေးဟာ prison ထဲကိုဝင်ပြီးတော့ prison ရဲ့အပြင်ဘက်ကိုမထွက်ဖဲနဲ့သူဟာ prison ရဲ့ဒေါင်းမှန်ကန်အနားနဲ့ဒေါင်းမှန်ကန်အနားမျက်နှာပြင်ကနေပြီးတော့အောက်ကိုအကုန်လုံးအလင်းပြန်လာတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ prison လေးသည် totally refractory prison ဖြစ်ပါတယ်သူ့မှာဖြစ်ပေါ်နေတဲ့ total internal reflection ကို rays diagram textbook ကအခုလိုဆွဲပြထားပါတယ်ဒါလေးဟာ prison လေးပါသူက definition တိုင်းသူ့ရဲ့ angles တောင်များဟာ90 degree 45 degree 45 degree ရှိပါအဲ့ဒီအချိန်မှာဒီ prison လေးရဲ့ဘေးနာလေးဘေးအနာ side surface ပေါ်အလင်းလေးတစ်ခုကြာရောက်လာပါတယ်လေထဲမှာခံထဲကိုသွားတော့မှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီမျက်နှာပြင်နဲ့ကြာရောက်လာတဲ့ incident rays တို့သည်ဒေါင်းမှန်ကျနေပါတယ်တနည်းပြောရင် incident rays နဲ့ normal တို့သည်တစ်ထပ်တည်းဖြစ်ပါတယ်အဲ့လိုဖြစ်တဲ့ဒီအချိန်မှာရိုက်တောင်း i က0ပါရိုက်တောင်း i 0အတွက်ရိုင်တောင်း r ကလည်း0ပါဒါကြောင့်ဒီလင်းတန်းလေးဟာအခုပထမဒီကြာရောက်လာတဲ့မျက်နှာပြင်မှာအလင်းရိုင်ခြင်းမရှိဘဲနဲ့ i is equal to 0 r is equal to 0နဲ့ဆက်ပြီးတော့ prison ထဲကိုဝင်သွားမှာဖြစ်ပါတယ်ထို prison ထဲကိုရောက်ရှိလာတဲ့အလင်းတန်းလေးဟာ prison ရဲ့ hypotenuse surface လို့ခေါ်တဲ့ဒေါင်းမှန်ကန်မျက်နှာပြင်ပေါ်ကိုကြာရောက်တဲ့အချိန်မှာကြည့်ပါမယ်အဲ့ဒီအချိန်မှာဒီမျက်နှာပြင်နဲ့ဒီကြာရောက်လာတဲ့အလင်းတန်းလေးတို့သည်ဒေါင်းမှန်မကြတော့ပါဘူးအဲ့တော့ဒေါင်းမှန်မကြရင်ဒေါင်းဘယ်လောက်ရှိသလဲဆိုတာသိရင်အဲ့ဒီနေရာမှာ normal ဆွဲလိုက်ပါဒါလေးက normal လေးပါဒီ normal လေးကို geometry ကတွက်ယူလို့ရပါတယ်ဘယ်လိုတွက်မလဲဆိုလို့ရှိရင်အဲ့တော့ဒီကောင်လေးဟာဒီမှာရှိတဲ့ဒေါင်းမှန်ကအနားရှိတဲ့နေရာလေးဟာနော်အဲ့တော့ဒီနေရာလေးကဒါလေးက90 degree ဖြစ်ပါတယ်သို့တော်လဲသူက45ဆိုရင်ဒီဘက်ကဒေါင်းကလည်း45ဖြစ်ပါအဲ့ဒါဆိုဒီဘက်မှာကြံတဲ့ဒေါင်းလေး normal နဲ့ဒီအလင်းတန်းရဲ့ကြားထဲမှာရှိတဲ့ဒေါင်းစီ45 degree ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ prism မှာအပေါ်ဒေါင်းက45ဖြစ်လို့အဲ့ဒီနာလေးဟာဒါ45လာဖြစ်ရတာဖြစ်ပါဒါလေးကို geometry နဲ့တွက်ကြည့်လို့ရပါဒီအချိန်မှာ total internal reflection ဖြစ်သလားဆိုတာကိုစဉ်းစားပါမယ် total internal reflection ဖြစ်နိုင်ဖို့အတွက်ရှေ့မှာ two conditions for total internal reflection ဆိုတာသင်ခဲ့ပါတယ် total internal reflection ဖြစ်ဖို့အတွက်လိုအပ်တဲ့အခြေအနေတစ်ခုပါအဲ့ဒီအခြေအနေတစ်ခုကပထမတစ်ခုကအလင်းတန်းစီ optical density များရာမှနည်းရာကိုသွားရမယ်ပြောပါတယ် more dense to less dense medium အခုဒီမျက်နှာပြင်မှာကြည့်မယ်ဆိုရင်အခုဒီမျက်နှာပြင်မှာအလင်းတန်းလေးကဖန်တုံးလေးကနေလေထဲကိုသွားတော့မှာဖြစ်ပါတယ်ဖန်က optical density များပြီးတော့လေက optical density နည်းပါတယ်ဒါကြောင့်မို့လို့သူစီပထမ condition ဖြစ်တဲ့ more dense to less dense medium ဆိုတဲ့အချက်နဲ့ကိုက်ညီပါတယ်အဲ့ဒါပြီးရင်နောက်တစ်ချက်က total internal reflection ဖြစ်ဖို့အတွက် angle of incidence I သည် critical angle IC ထက်ကြီးရမယ် I greater than IC လို့ပြောခဲ့ပါတယ်အဲ့ဒါဆိုရင်ဒီနားလေးမှာအခုရိုက်တောင်းကတော့တွေ့ရပါပြီဒီမျက်နှာမှာကြာရောက်လာတဲ့ရိုက်တောင်းက45 degree ပါအဲ့တော့ဖန်နေရဲ့ဒီ prism လောက်ထားတဲ့ဖန်နေရဲ့ critical angle values ကိုသိရပါမယ်အဲ့တော့သူတို့ရဲ့ critical angle values က42လောက်ရှိပါတယ်ဒါကြောင့်မို့လို့ for this prism ဒီ prism တွေအတွက်ဆိုရင် the angle of incidence is 45 and critical angle for prism glass is 42ဖြစ်ပါ42 degree ဖြစ်ပါတယ်ဒါကြောင့်မို့လို့ဖန်ရဲ့ critical angle တန်ဖိုးက42 degree ပါဒါလေးကိုရှေ့မှာတော့က critical angle ပုတ်စာ example မှာဒီတန်ဖိုးလေးကိုသိစေခြင်းလို့ example မှာထည့်သွင်းပြီးတော့ textbook ကတွက်ချက်ခိုင်းထားတာလည်းရှိပါတယ်ဟုတ်ပြီအဲ့တော့ဒီမှာမှတ်ရမှာက prism ကိုလှုပ်ထားတဲ့ prism glass ရဲ့ critical angle value IC is equal to 42ပါပုံမှာအခုမြင်ရတဲ့ I တန်ဖိုးက45ပါဒါကြောင့် I greater than IC ဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအခြေအနေမှာသူဟာ total internal reflection ဖြစ်ပေါ်စေတဲ့ condition နှစ်ရပ်လုံးနဲ့ကိုက်ညီပါတယ်နံပါတ်1ဖန်ထဲမှာနေတဲ့သူများရာကနေရာကိုသွားတယ်နံပါတ်2 I တန်ဖိုး45 IC တန်ဖိုး42 I သည် IC ကျက်ကြီးတယ်
ဒါကြောင့်မလို့ဒီနေရာမှာအလင်းတန်းလေးသည်အခု hypotenuse surface ကနေပြီးတော့အပြင်ဘက်လေထဲကိုလုံးဝမထွက်ဖက်နဲ့သူက total internal reflection အခုပုံမှာပြတဲ့အလင်းတန်းလေးတိုင်းဖြစ်ပါလိမ့်မယ်အခုဒီမှာ total internal reflection ဖြစ်လာတာပါအဲ့လိုဖြစ်လာတယ်ဆိုရင်အဲ့တော့ဒီဘက်မှာရှိတဲ့ဒေါင်လေးဟာအလင်းပြန်နီးရမှတိုင်းရိုက်တောင်ညီမြချင်းပြန်တောင်ဆိုတော့ဒီဘက်မှာရှိတဲ့ဒေါင်လေးကလည်းပဲသူစီ45 degree ရှိမှဖြစ်ပါတယ်ဒီမှာ TIR ဆိုတာကအတိုးကောက်ရေးတာပါ total internal reflection ကိုပြောတာ only one total internal reflection တစ်ချိန်ဖြစ်ပါတယ်ဘယ်မှာဖြစ်တာလို့ဆိုရင် prism ရဲ့ယခုအနေထားမှာ hypotenuse surface မှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီမှာရိုက်တောင်ညီမြချင်းပြန်တော့ဆိုတော့ဒီဘက်တောင်က45ပါအဲ့ဒီ45နဲ့ထွက်လာတဲ့ကောင်ကဒီအောက်ကိုသူကဒေါင်းမှန်ကြသွားမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်အဲ့တော့သူကဒီနားလေးမှာရှိတဲ့ဒေါင်းကဒါက90လို့ပြောပြီးသားပါဒါကလည်း90ပါဒီဘက်က45ပေါင်းဆိုဒီဘက်တောင်းက90ပဲဖြစ်ရမှာဖြစ်ပါတယ်အဲ့တော့ဒီချိန်မှာအလင်းတန်းလေးကအောက်မှာရှိတဲ့ဘေးနားလေးပေါ်ကိုအောက်ခြေမှာရှိတဲ့ဘေးနားလေးပေါ်ကို90ဒီဂရီနဲ့ကျလာတယ်ဆိုတော့အဲ့ဒီအလင်းတန်းသည်ထိုမျက်နှာပြင်ပေါ်ကို normal လို့ခေါ်တဲ့မတ်မြင့်နဲ့တည်းတည်းကျတာပါဒါကြောင့်မို့လို့ဒီအောက်ခြေ side surface မှာရှိတဲ့ရိုက်တောင်သည် normal နဲ့အလင်းတန်းတို့တစ်ထပ်တည်းကျလို့I ညီမြချင်း0ဖြစ်ပါမယ်အဲ့ဒါဆိုလို့ရှိရင် I ညီမြချင်း0ဖြစ်ရင်ရှေ့မှာသင်ခဲ့တဲ့အတိုင်း R ညီမြချင်း0နဲ့အလင်းတန်းကထွက်သွားမှာဖြစ်ပါတယ်အခုဒါလေးဟာ totally refractive prism 90 degree 45 degree 45 degree ရှိတဲ့ prism လေးတစ်ခုရဲ့ hypotenuse surface လို့ခေါ်တဲ့ဒေါင်းမှန်ကန်နားနဲ့တူတဲ့မျက်နှာပြင်မှာအလင်းရိုင်ခြင်း total internal reflection ဖြစ်ခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ကို hypotenuse surface မှာဖြစ်တဲ့ total internal reflection သို့ဒီမဟုတ်မူလအလင်းတန်းလေးသည်ဒီ prism လေးကြောင့်မူလလာရကနေ90 degree ကွေ့သွားတဲ့ကြောင့်90 degree reflection လို့လည်းခေါ်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကိုကြည့်ပါဦးမယ်အခုနောက်တစ်ခုမှကျတော့သူ့ရဲ့ prism လေးရဲ့အနေထားအခုဒီပုံလေးတိုင်းပါပဲအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီ prism လေးကိုအခုထားလိုက်တဲ့ဟာကအလင်းတန်းလာတဲ့ဘက်ကိုသူက hypotenuse surface လို့ခေါ်တဲ့မျက်နှာပြင်ကိုထားတာဖြစ်ပါတယ်အဲ့တော့သူ့မှာကြည့်လို့ရှိရင်လည်းအလင်းတန်းလေးစီ prism ရဲ့ hypotenuse surface ကိုဝင်သွားပါတယ်ပြီးရင် side surface လို့ခေါ်တဲ့ဘေးအနားတွေကနေပြီးတော့အပြင်ကိုမထွက်ဖက်နဲ့ total internal reflection နှစ်ကြိမ်ဖြစ်ပြီးတော့အလင်းတန်းဟာမူလလာရာဘက်ကိုပဲပြန်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီဖြစ်ရလေးအတွက် test ကသင်ရိုးစာအုပ်ကပြောတဲ့ ray diagram လေးဆွဲကြည့်ရအောင်ပါအခုဒီမှာအလင်းတန်းလေးဒီ totally reflecting prism 90 degree 45 degree 45 degree prism ရဲ့ hypotenuse surface ဒေါင်းမှန်ကန်နားမျက်နှာပြင်ပေါ်ကိုကျပါတယ်အဲ့လိုကျတဲ့အခါမှာအခုပုံမှန်မြင်ရတဲ့အတိုင်းဒီမျက်နှာပြင်ပေါ်ကို incident rays ရိုက်လင်းတန်းဟာဒေါင်းမှန်ကျရောက်တဲ့အတွက်ကြောင့်မမြင်တဲ့ incident rays နဲ့တစ်ထပ်ထဲကျပါတယ်ဒါကြောင့်မလို့သူတို့နှစ်ခုကြားထဲမှာရှိတဲ့ dot the angle between the incident ray and the normal ဟာတစ်ထပ်ထဲကျနေလို့0 degree ပါ I0 ဖြစ်ရင် R0 နဲ့မရိုက်မဲ prism အတွင်းထဲကိုဆက်သွားပါတယ်ထိုဆက်သွားတဲ့အလင်းတန်းလေးဟာဒီ prism ရဲ့ဘေးနားလေးပထမဘေးနားလေးပေါ်ကိုကျရောက်ပါတယ်အဲ့ဒီအချိန်မှာ I0 မဖြစ်နိုင်တော့ပါဘူး I0 မဖြစ်ရင်ဘယ်လောက်ဖြစ်မလဲသိဖို့အတွက်အဲ့ဒီမျက်နှာပြင်မှာလင်းတန်းကျတဲ့နေရာမှာ normal ဆွဲလိုက်ပါမယ်အဲ့ဒီတောင်ကိုလည်း geometry နဲ့တွက်ကြည့်ရင်အခုဒီမှာရှိတဲ့တောင်လေးဟာ45 degree ဆိုတာတွေ့ရပါအဲ့ဒါဆိုရင်ဒီနေရာမှာလဲစောသွားလို့ပဲအလင်းတန်းဒီဖန်ထဲကလေထဲကိုသွားမယ်များရာကနေရာကို more dense to less dense တစ်ချက်ကြိုက်ပါပြီအခုဒီမှာရှိတဲ့ I တန်မှုက45ပါ prism glass ရဲ့ critical angle prism glass ရဲ့ critical angle values IC က42ပါဒါကြောင့်မလို့ IC တဲ့ကြီးပါတယ်အလင်းတန်းစီဒုတိယကြားကနေလေထဲကိုမရောက်ဖက်နဲ့ဒီ prism အတွင်းဖန်သားအတွင်းမှာပဲ total internal reflection အခုလိုဖြစ်ပါလိမ့်မယ်အဲ့တော့ဒီအချိန်မှာဖြစ်ပေါ်လာတဲ့အောက်ကတောင်လေးကလည်း45ပဲဖြစ်ပါလိမ့်မယ်ဒါပထမတစ်ချိန် total internal reflection ဖြစ်လို့ first TIR လို့ခေါ်ပါမယ်ထိုအလင်းတန်းစီဒုတိယမြောက် side surface ပေါ်ကိုကျပါတယ်အခုဒီမှာကြည့်လို့ရှိရင်လည်းမျက်နှာပြင်ကိုတောင်းမှမကျပါဘူးအဲ့တော့ဒီမှာရှိတဲ့ရိုက်တောင်းကိုသိဖို့အတွက် normal ဆွဲပါမယ် normal လေးဆွဲလိုက်ပါဆွဲလိုက်လို့ရှိရင်ဒီ normal နဲ့အခုဖြစ်ပေါ်လာတဲ့ normal နဲ့အောက်ကိုဆင်းလာတဲ့ဒုတိယမျက်နှာပြင်ပေါ်ကိုကျရောက်တဲ့
ရိုက်လင်းတဲ့လူရဲ့ကြားထဲမှာရှိတဲ့တောင်းဝင်တွေ့ကြည့်ရင်သူကလည်း45ဆိုတာတွေ့ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်အခုဒုတိယမျက်နှာပြင်မှာ site service ရဲ့ဒုတိယမျက်နှာပြင်မှာသူသည်အလင်းတန်းသည်ဖန်တဲကနေလေထဲကိုသွားတော့မှာ less more dense to less than သွားမှာ item က45သို့ဆို IC ကစောစောကပြောသလို42ပါဒါကြောင့်မလို့သူသည် two conditions for total internal reflection နဲ့ကိုက်ညီလို့ total internal reflection ဖြစ်ပြီးတော့ဒီအလင်းတန်းလေးသည်ဖန်တုံး prism ရဲ့အပြင်ဘက်ကိုမထွက်ဖက်နဲ့အတွင်းထဲကို total internal reflection နဲ့ပြန်လာမှာဖြစ်ပါတယ်ခုဒီမှာမြင်ရတဲ့အတိုင်းပါပဲအဲ့တော့ဒီမှာဒုတိယအကြိမ်မြောက် total internal reflection နောက်တစ်ကြိမ်ထပ်ပြပါလိမ့်မယ်အဲ့တော့ဒီကောင်လေးက second ဒုတိယအကြိမ်မြောက် total internal reflection ပါအဲ့တော့ဒီဘက်မှာရှိတဲ့ဓာတ်ကိုတွက်ကြည့်မယ်ဆိုရင်ဒီအလင်းတန်းလေးဟာဒီ totally refracting prism ရဲ့ hypotenuse surface ကိုပြန်လာတဲ့အချိန်မှာသူကဒေါင်းမှန်ကြရောက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီအချိန်မှာရှိတဲ့ရိုက်တောင်းက I က0ဖြစ်လို့ R ကလည်း0နဲ့ထွက်လာပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်အခုဒီပုံလေးကနေပြီးတော့ဘာကိုတွေ့ရတယ်လဲဆိုရင်ဒီပုံလေးကတွေ့မြင်ရတာကအခုဒီမှာ side surface တွေမှာဖြစ်တဲ့ total internal reflection မှာ side surface ကဒီ prism မှာနှစ်ခုပါလို့နှစ်ကြိမ်ဖြစ်ပါတယ် first total internal reflection နဲ့ second total internal reflection တို့ပါတစ်ကြိမ် total internal reflection ဖြစ်တိုင်းအလင်းတန်းသည်90 degree ကိုသွားပါတယ်နှစ်ကြိမ်ဖြစ်တဲ့အခါမှာသူသည်စုစုပေါင်း180 degree ကိုသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပုံလေးသည်အဲ့တော့ side surface မှာဖြစ်တဲ့ total internal reflection မှာအဲ့ဒီ side surface ကနှစ်ခုဖြစ်တဲ့ကြောင့်နှစ်ကြိမ်ဖြစ်လို့သူ့ရဲ့အလင်းတန်းရဲ့လာရသည်180 degree reflection ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်အခုဒါဟာ totally refracting prism တွေရဲ့ definition နဲ့သူတို့မှာဖြစ်ပေါ်နိုင်တဲ့ total internal reflection ဖြစ်ပေါ်နိုင်တဲ့အနေအထားနှမျိုးပါပထမတစ်ခုက90 degree reflection မှာ90 degree လင်းပြန်ခြင်းဖြစ်ပါတယ်ဘယ်မှာဖြစ်တာလဲဆိုရင် hypotenuse surface မှာ total internal reflection ဖြစ်ပါတယ်နောက်တစ်ခုကတော့180 degree reflection ဖြစ်ပါတယ်သူကတော့ဘယ်မှာဖြစ်တယ်လဲဆို prism မှာရှိတဲ့ side surface လို့ခေါ်တဲ့ဘေးနားနှစ်ခုမှာဖြစ်ခြင်းဖြစ်ပါတယ်အဲ့တော့အခုဒီဟာလေးကိုသိပြီးလို့ရှိရင်ဒီ totally reflecting prism တွေရဲ့လက်တွေ့အသုံးပြုပုံတွေအကြောင်းကိုသင်ရိုးကဖော်ပြထားတာလေးကိုပြောပါမယ်အဲ့တော့ totally reflecting prism used in binoculars နော်အဲ့တော့ totally reflecting prism များကို binoculars တွင်အသုံးပြုခြင်းသူတို့မှာသုံးပါတယ်ဟုတ်ပြီအဲ့တော့ binocular ဆိုတာဘာလဲဆိုရင် binocular ဆိုတာအခုဒီပုံမှာမြင်ရတဲ့မြေပြင်သုံးအဝေးကြီးမှန်ပြောင်းဖြစ်ပါတယ်အဲ့တော့ဒီထဲမှာ binocular ထဲမှာ totally refracting prism နှလုံးထည့်သွင်းထားတာဖြစ်ပါတယ်ထို prism နှလုံးဟာသူ့ရဲ့အနေအထားသည်အခုဒီပုံမှာပြတဲ့အတိုင်းပဲဖြစ်ပါတယ်ဒါလေးဟာဒီအတွင်းထဲမှာ binoculars အတွင်းထဲမှာရှိတဲ့ totally refracting prism နှလုံးတွဲမှာဖြစ်ပေါ်တဲ့ rays အလင်းတန်းလေးရဲ့အကြောင်းကိုဒီမှာလက်တွေ့ပြုလုပ်ထားတဲ့ဓာတ်ပုံလေးဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ဒီအတွဲလေးကြောင့်ဒီဟာလေးကြောင့်ဒါလေးကိုအသုံးပြုထားတဲ့အခါမှာဒီ binocular စီမှာသုံးတဲ့အခါမှာဒီဟာလေးရဲ့ ray diagram ကိုခေါ်တဲ့အလင်းတန်းပုံကိုသင်ရိုးစာအုပ်ကအခုလိုဖော်ပြမှာဖြစ်ပါတယ်အခုဒီမှာရှိတဲ့ prism လေးနှစ်ခုရဲ့အနေအထားအတိုင်း90 45 totally refracting prism နှလုံးကိုဆွဲလိုက်ပါတယ်အခုဒီပုံမှာမြင်ရတဲ့အတိုင်းမှာအဲ့ဒီအချိန်မှာအရာဝတ္ထုကလာတဲ့အလင်းတန်းလေးဒါ object ဆိုပါစို့ O dash သူကလာတဲ့အလင်းတန်းလေးဒီပထမ prism ရဲ့မျက်နှာပြင်ပေါ်ကိုကျပါတယ်အဲ့တော့ဒီမှာကြည့်ပါလင်းတန်းဒီမျက်နှာပြင်ပေါ်ကိုတောင်းမှန်ကျပါတယ်တောင်းမှန်ကျတယ်ဆိုရင်ရိုင်းတောင်း I က0ပါဒါကြောင့်မလို့ရိုင်းတောင်း R 0နဲ့အလင်းတန်းဒီ direction မပြောင်းမနဲ့ prism တွင်းကိုဆက်သွားပါဆက်သွားတဲ့အလင်းတန်းလေးဟာအခုဘယ်ပေါ်ကိုကျတယ်လဲဆိုရင် prism ရဲ့ပထမ side surface ပေါ်ကိုကျရောက်တာဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာသူက90 degree total internal reflection ပထမတစ်ချိန်ဖြစ်ပါတယ်အောက်ကိုဆင်းလာပါတယ်အဲ့ဒီကောင်ကဒုတိယမြောက် side surface ကိုကျတဲ့အခါမှာလည်းဒုတိယအကြိမ်မြောက် second total internal reflection ဖြစ်ပြီးတော့90 degree ကိုသွားပါတယ်သူသည်ဒီပထမ prism ရဲ့ side surface ကိုပြန်ရောက်လာပါပြီရောက်တဲ့အချိန်မှာမျက်နှာပြင်ကိုအလင်းတန်းက
downman ကြာနေတဲ့အတွက် I ညီမြချင်း0 R ညီမြချင်း0နဲ့ prison နဲ့ထွက်လာပါတယ်ထိုလင်းနှန်းသည်ဒုတိယ prison ရဲ့မျက်နှာပြင်ကို I0 R0 နဲ့ဆက်သွားပါမယ်ဒုတိယ prison ရဲ့အပေါ် site surface ကိုကြာတဲ့အချိန်မှာသူသည်ဒီမှာလည်းပဲ total internal rotation ဖြစ်ပြီးတော့90 degree အောက်ကိုချိုးခွေသွားမှာဖြစ်ပါတယ်ထိုလင်းနှန်းဟာဒုတိယ prison ရဲ့ဒုတိယမြောက် site surface ကိုရောက်တဲ့အခါမှာနောက်ထပ်90 degree ချိုးခွေပြီးတော့သူကလေထဲကိုပြန်ထွက်လာမှာဖြစ်ပါတယ်အဲ့ဒါကိုဒီဘက်ကကြည့်တဲ့လူကကြည့်လို့ရှိရင်ဒီ image လေးကိုအခုပုံစံတိုင်းမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီ image လေးကိုကြည့်မယ်ဆိုဒီလမ်းတစ်ခုကမစုံတော့လို့သူ့ကိုဒီနားလေးမှာအစက်မြင့်နဲ့ဆွဲပါမယ်အဲ့တော့ဒီမှာဖြစ်တဲ့ image လေးကိုကြည့်ပါ object အတိုင်းပဲသူကအတဲ့လေးထောင်းနေတာကိုတွေ့ရပါမယ် erect image ဖြစ်ပါမယ်ပြီးလို့ရှိရင်သူက real လား virtual လားဆိုရင်ဒီပုံမှာ real မဟုတ်ပါဘူးသူက virtual image ပါဘာဖြစ်လို့လဲဆိုအလင်းတန်းများတကယ်မဖြတ်ဖဲနဲ့အစက်မြင့်များဆက်ဆွဲပြီးတော့တွေ့ရတဲ့ image ဖြစ်လို့ပါဒါကြောင့်မလို့ image is virtual and erect ဒီချက်ကလေးကိုသိဖို့လိုပါတယ်အခုဒီအလင်းတန်းရဲ့ပုံလေး binoculars မှာ totally refractive prism တွေကိုအသုံးပြုထားတဲ့အလင်းတန်းပုံကိုလည်းဆွဲတတ်ဖို့လိုပါတယ်ပြီးရင်ဒီပုံမှာမြင်ရတဲ့ image ဒီ virtual image erect ဆိုတာလည်းသိထားဖို့လိုပါတယ်နောက်ထပ်ဒီ totally refractive prism တွေရဲ့အသုံးပြုတဲ့နေရာတစ်ခုကတော့ periscope လို့ခေါ်တယ်မှန်ပြောင်းနေမှာသုံးတာဖြစ်ပါတယ်အဲ့တော့ periscope ဆိုတာအထွေထွေသိပ္ပံမှာအတန်းငယ်တွေကသင်ငယ်ဘူးပါတယ်သူကအတားအဆီးတွေကာကွယ်တွေရဲ့နောက်မှာရှိတဲ့အရာဝတ္ထုတွေကိုကြည့်ဖို့သုံးတယ်လို့ထွေသိပ္ပံမှာပါပါတယ်အဲ့တော့များသောအားဖြင့်အားလုံးလူသိများတာက periscope ဆိုတာရေငုပ်သင်္ဘောမှာရေထဲမှာငုပ်နေတဲ့သင်္ဘောကရေမျက်နှာပြင်ပေါ်မှာရှိတဲ့အရာဝတ္ထုတွေကိုကြည့်တဲ့ကောင်ကို periscope လို့ခေါ်တာပါအခုဒီပုံလေးပါအဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုရင်ရေအောက်မှာရှိတဲ့ရေငုပ်သင်္ဘောတွေကနေ periscope ကိုအသုံးပြုပြီးတော့ရေမျက်နှာပြင်ပေါ်မှာရှိနေသောအရာဝတ္ထုဖြစ်တဲ့သင်္ဘောကိုကြည့်နေတဲ့ပုံလေးဖြစ်ပါတယ်အဲ့တော့ဒီ periscope တွေမှာဒီ totally refractive prism တွေကိုတက်ဆင်အသုံးပြုပါတယ်သူ့ကိုတက်ဆင်အသုံးပြုတဲ့အနေအထားကတော့အခုဒီပုံမှာပြတဲ့အနေအထားပါအဲ့တော့ totally refractive prism နှလုံးဒီပုံစံတိုင်းရှိပါမယ်အဲ့ဒီအချိန်မှာသင်္ဘောဒိုဒီမို့အရာဝတ္ထုကလာတဲ့အလင်းတန်းဒီဟာဒီ totally refractive prism ကတဆင့်ကြည့်တဲ့လူစီကိုဘယ်လိုရောက်ရှိလာပြီးတော့မြင်ရတာလဲဆိုတာကို test ကအခုလို ray diagram ဆွဲပါမယ်ဒါဟာ object ပါ object ကနေလာတဲ့အလင်းတန်းတစ်ခုဟာပထမ prism ရဲ့မျက်နှာပြင်ကိုရောက်လာပါတယ်အဲ့ဒီအချိန်မှာ I0 R0 နဲ့ဒီထက်ကိုဆက်သွားပါထိုအလင်းတန်းများသည်ပထမ prism ရဲ့ hypotenuse ကိုကြာလို့ရှိရင် hypotenuse မှာ total internal reflection တစ်ကြိမ်ဖြစ်ပြီးတော့အလင်းတန်းသည်90 degree deflect ကွေ့သွားမှာဖြစ်ပါတယ်အောက်ကို90 degree ရောက်လာပါတယ်အဲ့ဒီအလင်းတန်းသည်ပထမ prism ကနေပြီးတော့အပြင်ကိုထွက်တဲ့အချိန်မှာ I0 R0 ပဲထွက်မှာဖြစ်ပါတယ်ဒါကြောင့်မလို့သူကအောက်ကိုဆက်ပြီးသွားပါမယ်ဒုတိယ prism ရဲ့ hypotenuse surface ကိုရောက်ပါပြီအဲ့ဒီအချိန်မှာ hypotenuse surface မှာဖြစ်တဲ့ total internal reflection ကြောင့်သူဒီ90 degree ချိုးဝေသွားပါမယ်သူကဒီကနေတစ်ဆင့်အပြင်ကိုထွက်သွားတဲ့အချိန်မှာဒီဘက်ကကြည့်တဲ့လူ observer ကဒီလင်းနှန်းကိုမြင်ရမှာဖြစ်ပါတယ်ဒီလင်းနှန်းကိုကြည့်တဲ့အခါမှာအလင်းနှန်းတစ်ခုကိုပြိုင်းနေတဲ့အတွက်ကြောင့်သူတို့ကိုနောက်ပြန်ပြီးတော့အစက်မြင့်နဲ့ဆွဲလိုက်ပါမယ်အဲ့ဒီအစက်မြင့်ရဲ့ကြားထဲမှာ image ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါဆိုအပေါ်မှာရှိတဲ့အရာဝတ္ထုစီအောက်မှာရှိတဲ့လူကမြင်ရတဲ့ပုံစံမျိုးဖြစ်ပါတယ်ဒါကြောင့်မို့လို့ totally refractive prism တွေကို periscope မှာအခုအနေထားတိုင်းသုံးတာဖြစ်ပါတယ်ဒီ rays diagram လေးကိုလည်းသိသိချာချာဆွဲတတ်ဖို့လိုပါတယ်အဲ့တော့ဒီ prism တွေဆွဲတဲ့အခါမှာသိသိချာချာဆွဲဖို့လိုပါတယ် definition မှာ90 degree 45 degree 45 degree လို့သိသိချာချာပြောထားတဲ့ကြောင့်ဒီ totally refractive prism တွေကိုဆွဲတဲ့အခါမှာဒီမှာဖော်ပြထားတဲ့အတိုင်းနှစ်နားညီDauman trigon ပုံတွေဖြစ်ဖို့လိုပါတယ်အဲ့ဒါလေးကို reset ဆွဲပါအခုဒီမှာ periscope မှာမြင်ရတဲ့ image ကိုကြည့်ရင်လည်းအားလုံးမြင်ရတဲ့အတိုင်းပါပဲသူဟာအလင်းနှန်းများတကယ်မဖြတ်ပါဘူး virtual image ပါ object အတိုင်းပဲအတဲ့လေးပေါ်ပါတယ်ဒါကြောင့်မလို့ image is virtual and erect ဒီလိုပြောမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့သင်ရိုးက totally refractive prism တွေကိုအသုံးပြုတဲ့ဟာတစ်ခုကို parallel emergent rays by prism
အဲ့လိုပြောပါတယ်နော် emergent parallel emergent ray သူကထွက်လာတဲ့အလင်းတန်းတွေဟာထွက်လင်းတန်းများဟာ parallel emergent rays ပါနော်သို့တော်လည်းပဲဒီမှာထူးခြားတာကသူကအလင်းတန်းက inverted beam of light ငကိုထွက်လာတဲ့အလင်း beam of light ကနေပြောင်းပြန်ဖြစ်သွားတာပါအဲ့တော့ပြိုင်ုံနဲ့မကပါဘူးပြိုင်တာထက်သူကအဓိကသည် beam of light အလင်းတန်းစုကပြောင်းပြန်ဖြစ်သွားတာအဲ့တော့ဒီပုံလေးကိုအခုလက်တွေ့လုပ်ထားတဲ့ဓာတ်ပုံလေးဒါ totally refracting prism လေးတစ်ခုထဲမှာအလင်းတန်းဖြတ်တဲ့အချိန်မှာဖြစ်လာတဲ့ပုံစံလေးပါသူ့ကို test ကအခုလိုဆွဲပါမယ်ဒါလေးက totally refracting prism မှာအလင်းတန်းသည် invert ဖြစ်တာကိုကိုယ်ကပြသိနေအောင်ဒီမှာအလင်းတန်းကိုနှစ်ရောင်ဆွဲပါမယ်ဖြူရောင်နဲ့ဝါရောင်အခုဒီမှာဝင်လာတဲ့အလင်းတန်းသည်သူကအလင်းရိုင်ရင်ဖြစ်ပါလိမ့်အလင်းရိုင်ရင်ဖြစ်တဲ့အခါမှာသူကအခုလိုအောက်ဘက်ကိုရိုင်သွားပါမယ်ရိုင်သွားပြီးတော့ဒီအောက်ခြေမျက်နှာပြင်မှာသူက total internal reflection ဖြစ်ပါမယ်အောက်ကိုဆက်မထွက်ပါဘူးဒီမျက်နှာပြင်ကနေဖန်တုံးတဲ့ကိုပဲအလင်းပြန်သွားမှာဒါက total internal reflection ဖြစ်တာပါဒါအဖြူလေးပြန်တာအဲ့လိုဆိုအဝါလေးရတယ်ဒီတိုင်းပြန်မှာဖြစ်ပါတယ်အဲ့တော့ထွက်လာတဲ့အလင်းတန်းကဒီဘက်မှာကြည့်လိုက်တဲ့အခါကျရင်အဝင်တုန်းကအဝါကအပေါ်အားရှိတော့လေ emerge ထွက်လာတဲ့ emergent rays တွေကအဝါရောင်ကအောက်ကဖြစ်သွားပါပြီဒါကြောင့်မို့လို့ inverted beams of light ကိုလိုချင်ရဆိုရင်ဒီ totally refractive prism ကိုအခုပုံအနေထားတိုင်းထားရှိပြီးအသုံးပြုရမှာဖြစ်ပါတယ်အဲ့ဒီမှာဖြစ်ပေါ်လာမဲ့ image ကိုဆွဲမယ်ဆိုရင်လည်းပဲသူ့ကိုအဆက်မျက်နှာဆက်ဆွဲပါမယ်အဲ့ဒီချိန်မှာဖြစ်ပေါ်လာတဲ့ image ကိုကြည့်ပါ image ဒီပုံမှာကြည့်ရင်အလင်းတန်းများတကယ်မဖြတ်တဲ့ဘာကျူရဲ့ image ပါပဲသို့တော့ထူးခြားတာကသူစီ inverted ပြောင်းပြန်ဖြစ်နေတာဖြစ်ပါတယ်ဒါကြောင့်မလို့ image တွေရဲ့ဂုဏ်သတ္တိကိုပြောတဲ့အခါမှာနော် real လားဘာကျူလားခွဲတဲ့အခါမှာအတဲ့လားသူဒီမဟုတ်ဇောက်ထိုးလားဆိုတာအဓိကမဟုတ်ပါဘူးအလင်းတန်းတကယ်ဖြတ်သလားမဖြတ်ဘူးလားဆိုတာကအဓိကပါအလင်းတန်းတွေတကယ်ဖြတ်ပြီးဖြစ်လာတဲ့ image မျိုးကို real image လို့ခေါ်ဆိုသွားမှာဖြစ်ပါတယ်အလင်းတန်းတွေတကယ်မဖြတ်ဖက်နဲ့အလင်းတန်းတွေကနေနောက်ပြန်ဆွဲထားတဲ့အစစ်မြင့်တွေကြောက်ဖြစ်ပေါ်တဲ့ image မျိုးကိုတော့ virtual image လို့ခေါ်မှာဖြစ်ပါတယ်ဒီနေ့ဒီလောက်ပါပဲအားလုံးပဲမင်္ဂလာပါကျမ်းမာချမ်းသာကြပါစေ